သူတက်တန်းကြလာရင်ဖြစ်လာတဲ့ပြဿနာပြောစရာရှားလာတယ်ဒါပေါ်သေးသေးပြဿနာမဟုတ်ဘူးနော်နှစ်နဲ့ချီပြီးတွဲလာတဲ့စုံလွဲတွေပြက်ကုန်တာဒီကိစ္စကြောင့်ပဲဘာပြောရမှန်းမသိတာပြောသမျှတွေကိုအပူတွေလို့ထင်သွားတာဒိတ်အန်တွေကြီးတယ်ဥပမာချစ်သူဖြစ်ခါစားဖုန်းပြောလို့ရှိရင်ဘယ်နှစ်နာရီကြာလဲနှစ်နဲ့ချီလာတော့မိနစ်တွေနည်းသွားတယ်လိုရင်းမဲ့ပြောတော့တယ်နောက်ပိုင်းဖုန်းခေါ်လာတော့တိတ်မရှိတော့ဘူးဒါမှချစ်တော့တာလားဆိုတော့လေမဟုတ်ဘူးတယောက်နဲ့တယောက်ကနှစ်နဲ့ချီပြီးတွဲလာတာချစ်တာပေါ့ဒါမဲ့ဘာပြောရမှန်းမသိတာရဲ့ကိုဘာသာကိုနေချင်တာရဲ့ကိုလှုပ်ချင်တာလေးတွေလှုပ်ချင်တာရဲ့တွေနဲ့ပေါင်းပြီးတော့စကားမပြောဖြစ်တော့တာပဲချစ်တယ်ဆိုတာကိုပြောရမှတော့တမျိုးကြီးဖြစ်နေတာမျိုးဖြစ်လာတယ်မပြောဖြစ်ကြရင်မပြောဖြစ်ကြရင်လည်းစိမ့်လာတယ်အဲ့အချိန်ကပြတ်ဖို့အလွယ်ဆုံးအချိန်ကြားလို့ဝင်ဖို့အကောင်းဆုံးအချိန်ပဲမယုံမရှိနဲ့နှစ်တည်းအကြာကြီးတွဲလာတဲ့လူကဒီ feeling ကိုသိဒါသိရင်းနှီးလာလို့လည်းဖြစ်နိုင်တယ်လို့ငါပိုင်သွားပြီဆိုတဲ့စိတ်နဲ့ပြထားမိတာလည်းဖြစ်နိုင်တယ်အဲ့အခိုက်တန့်လေးကိုကြော်လွန်သွားပြီဆိုလို့ရှိရင်အရန်လက်ထက်ခြင်းတဲ့စိတ်တွေပေါ်လာမယ်ပြီးရင်လက်ထက်ဖို့တိုင်နေအနာဂတ်ကိုတွေးပြီးတော့အချက်ကတဖန်ပြန်လဲလက်ဆက်လာမယ်အားလုံးအဲ့ဒီအခိုက်တန့်လေးကိုတေချာဂရုတဆိုင်နဲ့မပြထားမိပြီလားငါတို့စကားမပြောပြတာမတွေးပြတာကြာနေပြီလားငါတို့လက်ထပ်ဖို့တိုင်ပင်သိမ့်ပြီလားလို့တွေးပြီးတော့အချင်းချင်းညှိနှိုင်းနေတယ်ကြုံသာသွားနေတယ်